အားလုံးပဲမင်္ဂလာပါ My TV မြန်မာကပြန်လည်ချိုးဆိုပါတယ်ကျွန်တော်ကတော့ရေဘော်ဤဒီပါဟုတ်ကဲ့ကျွန်တော်တို့ဒီနေ့18ရက်နေ့ညပိုင်းအစီအစဉ်လေးပေါ့နော်18ရက်9လ2024အော်ဟုတ်ပြီထုံးစံတိုင်းပေါ့ကျွန်တော်တို့အမေရဲ့ဆုံးမစကားလေးနဲ့ကျွန်တော်တို့စပါမယ်အော်အမေကဘာပြောထားလဲဆိုတော့လူတယောက်ဘလောက်ရင့်ကျက်တယ်ဆိုတာကိုတဲ့သူတစ်ပါးအတွက်သူဘလောက်စဉ်းစားပေးနိုင်တယ်ဆိုတာနဲ့တိုင်းလို့ရပါတယ်တဲ့နော်ဒါလေးကိုဆုံးမထားပါတယ်အဲ့တော့ကျွန်တော်တို့လိုက်နာဖို့လိုရတယ်အဲ့ဒီနေရာမှာမှတ်ချက်တွေမပြောတော့ပါဘူးကျွန်တော်တို့ကျွန်တော်ပြောရမယ့်ဟာတွေနည်းနည်းလေးများလို့ပါနော်တရင်တွေနည်းနည်းများလို့အဲ့ပထမတစ်ခုကတော့ဒါကတော့ဆော့ဆလုံးကတော့ဒါကော်တူလေးကနေပြီးတော့မှအဲပြဿနာတွေဖြစ်တယ်လို့လည်းပြောတာပဲနော်ဆော့ဆလုံးလို့ကတော့ကျွန်တော်တို့ line ပေါ်မှာတော့ပြဿနာတွေမျိုးစုံတော့ကြားရတာပဲနော်ထားပါအဲ့ဒါတော့ဒါသူတို့ကိစ္စပေါ့နော်တရင်ရတော့ဆော့ဆလုံးကတော့ဒါ BGS တွေကိုကူပြောင်းသွားပြီးဆိုပြီးတော့မှသိရပါတယ်အဲ့တော့ဆော့ဆလုံးကိုဘောမတွေကပြန်ပြီးတော့မှအဲမားကြအောင်ပါပေါ့နော်ဆော့ဆလုံးကိုပြေးမားကြအောင်ပါပေါ့ဒါပေမဲ့ BGS ဆိုတာလည်းပြောတော့ပါဘူးနော် BGS ဆိုတာလည်းမပြောတော့ဘူးပင်လူမျိုးချင်းချင်းပဲဗျာအဲ့လောက်ဆိုရင်သဘောပေါက်ပေါ့နော်ပင်လူမျိုးချင်းချင်းပဲအဲ့လိုတော့ရှိပါတယ်နောက်တစ်ခုကတော့မန်လေးမှာအဲဓမြတိုက်တဲ့ကျွန်တော်ဟိုတနေ့ကပြောတယ်ပြူစောထီးတွေနဲ့ပတ်သက်နေတယ်ဆိုတဲ့ကိစ္စအဲအဲ့ဒါကအခုဘလို့သတင်းထွက်လာလဲဆိုတော့အဲဖန်စီကံရတဲ့ကောင်တွေကမဖမ်းဘူးရဲနဲ့ညှိရညှိလို့မရလို့ဒါအဖမ်းခံရတာလို့ဆိုတယ်ရဲကကျွန်တော်ပြောပြီးသားဩဒီကောင်တွေကိုပြင်းကျင်နေတာလို့အဲ့ဒါဒီကောင်တွေကိုတိတဲ့အချိန်မှာဒီကောင်တွေဖမ်းနေတယ်တူပါတော့ဖမ်းတော့မဖမ်းဘူးညှိတယ်ညှိတယ်ထင်ပါတယ်เนาะအခုညှိလို့မရလို့ဒါအဖမ်းခံရတယ်ဆိုပြီးတော့မှတိရပါတယ်အဲ့တော့ဝင်းစည်းတဲ့เนาะဓမြတိုက်လို့ဖမ်းခံရတဲ့အမျိုးသား9ဦးကဒါပြည်သူစစ်အမိခံပြူစောတိအဖွဲ့ဝင်တွေဖြစ်ပြီးတဲ့ဒါအချင်းချင်းအမှုစင်ပြီးတော့မှဖမ်းတာဆိုပြီးတော့မှအပြောတယ်ပေါ့နော်ဖန်တာဆိုပြီးတော့အဲ့လိုတရင်ရပါတယ်အဲ့ဒီကောင်တွေကအဲ့ဒီကောင်တွေ9ဦးလုံးကဒါမန္တလေးနန်းရင်းအခြေဆိုင်11 night စစ်ထနာချုပ်လောက်ဘက်ကလက်အောက်ခံပြည်သူစစ်နော်အမြီခံပြူစောတိတွေဖြစ်ပြီးတော့မှဒါစစ်အုပ်စုကတင်တန်းပေးထားတဲ့ကောင်တွေဖြစ်တယ်ပေါ့နော်အဲ့လက်နက်ထုတ်ပေးထားတဲ့သူတွေဖြစ်တယ်အဲ့တော့ရဲတွေရဲတာအခုစင်ဖန်စီခံရတာလို့ဒါလက်ဘက်ခတွေကလည်းစစ်အုပ်စုကအထက်အဆင့်ကိုတိုင်ကြားတဲ့စာရင်းမှာတော့ပေါ်ထားတယ်ဗျာနော်အဲ့တော့ရဲနဲ့စစ်သားနဲ့တော့ပြဿနာတော့ရှိရပေါ့နော်ပြူစောတိတွေကိုလည်းကာဝယ်ပေးမယ်ဆိုပြီးတော့မှဟိုတနေ့ကမှပေါက်ကူတော့ပြောရတယ်ဘယ်ပူမူးကြီးရလဲမသိဘူးပေါ့နော်အဲလိုကာကွယ်ပေးမယ်ဆိုပြီးတော့မှပြောထားတာရှိတယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ကမြင်တွေ့နေကြကိစ္စတွေပါပဲနော်စေအုစုကဒါဓမြတွေပဲလေဓမြတွေမရင်းကောင်တွေဒီကောင်တွေပဲများတာပဲနော်ကျွန်တော်တို့တက်တီတွေနဲ့လည်းဒါတောက်လျှောက်ထွက်ခဲ့ပြီးယောင်နေယောင်နေဟိုထဲမှာကော်မလေးတွေရှိတယ်ဆိုတဲ့ဗီဒီယိုဖိုင်တွေနဲ့ထွက်ခဲ့ပြီးဒါတွေကတော့အထူးပြောနေကြမှာတော့နောက်မွေးဖွားလာတဲ့အဲဘယ်လိုအသွင်သဏ္ဍာန်မျိုးနဲ့ပဲမွေးဖွားလာတဲ့ကောင်မဲဖြစ်ဖြစ်နော်ဓမြတွေမရင်းကောင်တွေဒီကောင်တွေပဲထွန်းမွေးဖွားมาပဲเนาะအဲ့လိုကောင်မျိုးတွေပဲစုထားတာဘူးเนาะဟုတ်တယ်မလားအဲ့တော့ဒါပါပဲအဲ့တော့အခုတော့ဗာလဲရုံလုံးပေါ်တယ်ဗောเนาะဒီကောင်တွေမွေးထားတဲ့ကောင်တွေကဓမြတွေဖြစ်နေတယ်ဆိုတဲ့အကြောင်းဗောเนาะရဲတွေကဒီကောင်တွေမကြည်ဘူးရဲတွေကတိတယ်တိလို့ရဲနဲ့ခဏခဏဒီကောင်တွေပြဿနာတက်နေကြဒါအခုကရဲကရဲကိုညှိတယ်ညှိလို့မရလို့ဒါအခုပြန်ဖန်ခံရတယ်ဗောเนาะအဓိကပြောလို့ဒါကလည်းဒါသူတို့တွေကပြောတာဗောเนาะအဲကျွန်တော်တို့ပသစများကိုတဲ့ထိန်းသိမ်းကြောင်းလမ်းပြအဲထင်းကြောင်လမ်းပြဥဆောင်နေတဲ့အရာရှိကလည်းတဲ့ဖြစ်စဉ်အမှန်ကိုပဲဖော်ထုတ်ပြီးပြည်သူစစ်တွေကိုတဲ့အေးမြူပါနဲ့အခုကလေးတွေကလည်းမရေရာကြောက်တရာထမ်းမင်ကုန်းပါတဲ့စစ်စင်ရေးတောင်ကိုတက်မတော့ရဲတပ်ဖွဲ့နဲ့အတူထမ်းဆောင်ပြီးတဲ့ခိတ္တခဏပြန်လာကြသူတွေဖြစ်ကြောင်းနဲ့ရဲတပ်ဖွဲ့တာဝန်ရှိသူများကိုရှင်းပြပေးမယ်လေတဲ့အခွင့်မပေးခဲ့ပါဘူးတဲ့နော်အခုကတဲ့ပြည်သူစစ်ဖွဲ့တာတဲ့မန်းလေးမှာအချမ်းဖတ်နေနေကိုအောင်မြင်စွာရှေ့တန်းကဆောင်ရမ်းထိုင်မှုပေါ်တဲ့မူရိဒာစိတ်မထားနိုင်မဲအညှို့ထားအေးယူတာတွေခက်စိတ်စိတ်တွေ့လာရတယ်အဘာတဲ့လွန်ခဲ့တဲ့ရက်ပိုင်းနဲ့35လမ်း89လမ်းနဲ့88လမ်းပါတဲ့ဘာမှမမကျူးလွန်ခဲ့ပြည်သူစစ်အဖွဲ့ကိုတဲ့ရဲကလက်ထိတ်ခတ်ဖမ်းဆီးတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်တဲ့အခုခါတဲ့မန္တလေးပြည်သူစစ်အဖွဲ့ဝင်တော်တော်များကစိတ်တက်ပြက်ပြားလျက်ရှိပြီတဲ့ဖြတ်ပြစ်တော့မယ်ဆိုတာဒီဖြစ်နေပါတယ်အဘာလို့ဒါလာဘခါတွေကနေစေအုပ်စုကိုအထက်စစ်စင်ကိုတိုင်ကြားထားတဲ့စာထဲမှာတွေ့ရတယ်ပေါ့နော်ဒါဆိုပြူစောတိဆိုတာပေါ်သွားပြီပေါ့ဗျာနော်အဲ့တော့ဒီကောင်တွေပြူစောတိတွေဓမြတိုက်တယ်ဆိုတာပေါ်သွားပြီပေါ့နော်အော်ဓမြတိုက်တော့ခွင့်လို့ပေးလို့မရဘူးလေခံရတာပြည်သူလေခွင့်လို့ပေးလို့မရဘူးရဲကသူ့လို့သူ့လို့တာနော်အဲ့တော့ပြူစောတိရဲ့အောင်နေမင်းတို့ဖင်မရနဲ့နော်ဖင်မရနဲ့ဖင်ရနေတော့ခံရပါပဲနော်နောက်တစ်ခုကပြောမယ်အဲ့ပြူစောတိတွေနော်ကားကနန်းနေနေက G2 ရဲ့တပည့်တွေကားတယ်နော်အဲ့ကားကိုတုံးတဲ့ပြူစောတိခေါင်းဆောင်ကစိန်မန်းဘက်ကကိုရဲတယ်နော်ဘွားဘွားပူပူတဲ့သူမိမကလည်းပိုက်ကြီးတယ်တဲ့ကဲစဉ်းစားကြည့်ပေါ့ဗျာနော်တကိုးဓမြတွေနဲ့ဖွဲ့ထားတဲ့ကောင်တွေဆိုတကိုးဓမြတွေပဲဖြစ်မှာပဲနော်ကျွန်တော်တို့လူလူတွေဒီတကိုးသမ ्या ရံကြောက်နေရတယ်เนาะဒီကခေါင်းဆောင်ကသမ ्या ခေါင်းဆောင်ကငပေါ့ပေါ့เนาะငပေါ့ပေါ့ဒီကောင်ကလည်းသူကလည်း
ပြောရလို့ရှိရင်သင်ငန်းဘာကြောင့်မချုပ်လဲဆိုတော့ तू အချက်နှစ်ချက်ရှိတယ်ကျွန်တော်ဒီနေရာမှာမြင်တာကပထမတစ်ချက်ကသင်ငန်းဒီသူ့အတွက်ကြီးကကြီးကအင်ကြီးနော်ကြီးမပေါ့ဘူးပေါ့ကြီးကအင်ကြီးဒါကပထမတစ်ချက်ဒုတိယတစ်ချက်က तू ကဖုန်းကြီးဆိုတဲ့ဦးစင်းပေါ့ဗျာအဲ तू ကိုကိုယ်ွယ်တဲ့လူတွေရှိရ तू ကလက်လာပါရတယ်နော်လက်လာပါရတယ်အဲ့ရတယ်လက်လာပါတွေနဲ့ဒီအချမ်းဖတ်လုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်နော်ဒါသင်ငန်းကိုဝတ်ထားခြင်းဖြစ်တယ်ပေါ့နော်အဲ तू ရဲ့အာဟုတူကြီးကတော့ကြောက်စရာကြီးကနော်အတူတူအဲ့နှစ်ချက်နဲ့အဲဒီသင်ကန်းကိုဝှက်ထားတယ်လို့ကျွန်တော်ကတော့မြင်တယ်။နောက်တစ်ခုကတော့ပြောထားတာပေါ့နော်ပြည်ကြီးတို့မျိုးနယ်တွေမှာဓမြမှုတွေဖြစ်တယ်တယောက်မှမမိဘူးတဲ့။နော်အရင်တကဓမြမှုတစ်ခုဥစဉ်ရှိကိုလာတယ်တဲ့ဒါကတော့ဟိုကောင်ငပေါ့နေမှာပေါ့နော်ကုညီကောင်ဆိုပြီးတော့အဲဥစဉ်ပြောလိုက်တာရှင်းရှင်းလေးတဲ့အောင်မြေသားဆန်ခရိုင်ကအဲရဲဟုတ်မြက်ကူကူတို့ကိုမေးလိုက်လူတိုင်းကအဲတိုင်းကလူတွေကိုမေးလိုက်အဲ့ဓမြမှုတွေအဲအဲ့ဓမြမှုအတွက်လူတွေကိုလိုက်မနေနဲ့လို့အဲ့ဒါရဲတဲ့ကရဲတွေကလည်းဦးစင်းကပြောလိုက်တယ်သူကရဲတော်ပြန်ဆုတ်ဆွဲလိုက်တယ်ဦးစင်းကနော်ဦးစင်းတော်ဖြစ်သွား sorry နော်ငပောက်ကအဲအဲ့လိုငပောက်ကတော့အဲ့လိုပြောထားတယ်ပေါ့နော်ဒါကတော့ဒီသတင်းရဆိုလို့ရှိရင်တော့ဒီခုနှစ်ကောင်ကဒါပြည်သူစစ်တွေဓမြတွေပေါ့နော်အဲ့တော့ရဲတွေကတော့တွေ့မှာပဲဘာဖြစ်လို့ဒီကောင်တွေကလက်နက်လေးကာယနဲ့တိုင်းအခွင့်ပြုပေးထားတယ်ဆိုတိုင်းသူကရဲတွေကိုသူကရင်ပေါင်တန်းကျင်လာဟုတ်ပါဗျာရဲတွေကလည်းပြင်းတာပေါ့နော်အခွင့်အရေးရတော့ပြင်းတာပေါ့ကောင်းတယ်ဆွဲရနော်ဆွဲကြနောက်ပွဲတစ်ပွဲရှိသေးတယ်ဟိုငါဖုံးဟင်းနော်ငါဖုံးဟင်းဟိုမှာဘူးလက်ကြီးကိုအောင်းအောင်ဆဲထားတာအားရပါရကြီးနောက်တစ်ခါတော့ဒီပင်းရင်းမျိုးပေါ်မှာတက်ဆွဲထားတဲ့အကျန်းဖတ်စစ်ကောင်စီတက်သားတွေကိုလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်မှုနော်စစ်တပ်ကဒါတိုက်ဆုံမှုရှိပါတယ်ကျွန်တော်ဒီမှာသတင်းလေးကိုကျွန်တော်ဖတ်ရတာလေသတင်းလေးရဲ့စာရေးသားပုံပေါ့နော်သတင်းလေးရဲ့စာရေးသားပုံပေါ့ဘာတော့တွေ့ရလဲဆိုတော့ကျွန်တော်တို့ဒီမင်းအောင်လိုင်တို့အုပ်စုကိုစစ်အုပ်စုကိုကျွန်တော်တို့ကအကျန်းဖတ်အုပ်စုဖြစ်နော်ကျမ်းပတ်အဖွဲ့ဖြစ်ပေါ့နော်ကျင်ညာပြီးသားတရားဝင်ကျင်ညာပြီးသားကျင်ညာပြီးသားဖြစ်တဲ့အတွက်သူတို့ဒီအကျမ်းပတ်ဖွဲ့ဖြစ်တဲ့အတွက်ကျွန်တော်တို့အကျမ်းပတ်ဆိုတဲ့စကားလုံးကိုတွင်တွင်ကြဲကြဲသုံးစီခြင်းနေတာနော်ကျွန်တော်သတင်းတွေဖတ်လိုက်လို့ရှိရင်စစ်ကောင်စီစစ်ကောင်စီဒါကပေါ့တယ်ကနော်ပေါ့တယ်ပြောရလို့ရှိရင်ဗျာကျွန်တော်တို့စကားလုံးရပဲဖြစ်ဖြစ်ကျွန်တော်တို့ကတကောင်မျိုးလေမင်းကိုတက်နင်းထားတဲ့စကားလုံးမျိုးတွေတုံးရမယ်ဟိုရိုင်းရိုင်းဆိုင်ဆိုင်တော့မဟုတ်ဘူးဗျာနော်လေမျိုးတက်နင်းထားတဲ့စကားလုံးမျိုးအဲ့လိုမျိုးကျွန်တော်တို့တုံးဖို့လိုတယ်ဟိုကအဲမင်းအောင်လိုင်းဆိုလို့အကျန်းဖတ်မင်းအောင်လိုင်းစသဖြင့်ဒါမဲ့ထားပါအဲ့ဒါတွေကကျွန်တော်တို့ပြောရတာနည်းနည်းလေးခတ်တယ်ဆိုတာဒီလိုပေါ့နော်အမြဲတမ်းအသားမကျဘူးပေါ့နော်ဒါမဲ့စစ်ကောင်စီဆိုတဲ့ရှေ့မှာတော့ဒီအကျန်းဖတ်ဆိုတဲ့စကားလုံးကိုကျွန်တော်တို့ဒါအမြဲတမ်းထည့်သိမ့်တယ်လို့ကျွန်တော်ဒီနေရာကနေသတင်းဌာနတွေကိုပြောခြင်းတယ်နော်အကျန်းဖတ်ဘာဖြစ်လို့ဆိုတော့တရားဝင်ကြေညာလာတာဖြစ်တဲ့အတွက်ကျွန်တော်တို့အကျန်းဖတ်စစ်ကောင်စီအကျန်းဖတ်စစ်ကောင်စီဒါကကျွန်တော်တို့ခင်ဗျားအမြဲတမ်းများပါဇံထဲမှာဆွေးနေအောင်ဖြစ်နေရမယ်လူလူကလည်းလိုပဲအဲစကားဆဆူရတဲ့အကျန်းဖတ်စကားဆအကျန်းဖတ်စစ်ကောင်စီအဲ့လိုပါဇက်ထဲမှာကျွန်တော်တို့ဆွဲနေအောင်ကျွန်တော်တို့တရင်ဌာနတွေရေးသိနေလို့ကျွန်တော်ဒီနေရာမှာမြင်နေပေါ့နော်အဲထားတော့ဒါကတော့အဲ့တော့စကားနဲ့ဒီဘေးမျိုးကိုတဆွဲထားတဲ့တရားအကျန်းဖတ်နော်စစ်ကောင်စီတပ်သားတွေကိုလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်တယ်တေဆုံထိခိုက်တေဆုံမှုရှိတယ်နော်အဲ့ဒါကအဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပေါ့နော်တေဆုံမှုတိကျတော့မသိသေးဘူးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့မြောက်ကလာပါမျိုးနဲ့ရှေပေါကံမျိုးတင်မှာရှိတဲ့အကျန်းဖတ်စစ်ကောင်စီအဲရဲပေါ့နော်22ရက်ကွက်အုတ်ချွေမှုရုံးကိုနန္ဒသီးနှလုံးနဲ့နော်နန္ဒသီးနှလုံးနဲ့ကင်ထုတ်လိုက်တယ်ကင်ထုတ်လိုက်တော့အဲပေါက်ပွဲကတော့ပြင်းတယ်နှလုံးလုံးအောင်တယ်အဲ့တော့အုတ်ကြီးကရှော့သွားလိုက်လို့ကြားတယ်ဒါတော့တခုပေါ့နော်နောက်တစ်ခုကကျွန်တော်ထန်တလန်မြို့မှာရှိတဲ့ရဲသုံးတနက်၄လက်နဲ့နော် CN နေထန်အလင်းဝင်တယ်အော်တနက်၄လက်နဲ့မိုက်တယ်၃၄လက်ဆိုတော့တလက်တောင်ပို့လေးရယ်နော်ကောင်းတယ်ဒါလည်းနော်ဒီလိုပဲဝင်ရမယ်အများတန်းဝင်နေရမယ်နောက်တဲ့ကျွန်တော်တို့ဟိုတနေ့ကတော့နော်ဖဲခုံဘန်ကောက်စစ်ဘေးရှောင်စကန်ကိုအကျန်းဖတ်စစ်ကောင်စီကဘုံကျဲတိုက်ခိုက်မှုအတွက်နော်ရက်ဖက်အဖွဲ့တော်လိုင်းရေး361ဖွဲ့ကရှုံချပြီးလက်နက်နဲ့လေရင်စီတွေစစ်တပ်ထံမရောက်ဖို့ဒါနိုင်ငံတကာကိုဒါတောင်းဆိုတဲ့ဆိုတဲ့စာထွက်လာတယ်ပေါ့နော်ဝိုင်းဝန်းတောင်းဆိုကြတယ်ပေါ့နောက်မိုးလေးဝသားတွေကလည်းမပြောလို့မရသေးဘူးကျွန်တော်တို့ကလည်းအခုချိန်ထိပြန်လဲထူထောင်ရေးတွေကနော်ဒါအခုမှစလုပ်ရတော့ရှိသေးတယ်အခုတိုင်ဖုန်းပုံတိုင်းနှလုံးကထပ်ဖြစ်နိုင်နေတယ်နော်ရာဂီနောက်ဆက်တွေ့နော်ပြင်းထန်တဲ့ကျွန်တော်တို့ရေးပေးတင်ခဲ့တဲ့မြန်မာနိုင်ငံနော်အဲ့တော့စက်တင်ဘာလ18ရက်နေ့နေ့လယ်တော့ဆိုလို့ရှိရင်တောင်တရုတ်ပင်လယ်ပေါ်မှာဖြစ်ပေါ်လာမဲ့မုန်တိုင်းဥတီယာနဲ့အသေးစိတ်ချက်လက်တွေကိုလည်းစတင်ပြီးတော့သိရှိနိုင်ပါပြီတဲ့ထူးခြားမိုးလေဝသအခြေအနေကိုမပြတ်နားဆွင့်ပါလို့တတိပေးထားပါတယ်နော်အဲ့တော့ပစိဖိတ်သမုဒ္ဒရာအနောက်မြောက်ပိုင်းပင်လယ်ပြင်ဂူဝမ်ကျွန်းနားမှာဖြစ်နေတဲ့နော် Inverse 97W အနာအရှေ့ပစိအရှေ့ဖိလစ်ပိုင်ပင်လယ်မှာဖြစ်နေတဲ့ Inverse 98W အဲ့နှလုံးလုံးကနောက်လာမယ့်24နိုင်အတွင်းမှာအပူပိုင်းမုန်တိုင်းဖြစ်တော့မယ်လို့ဒါမိုးလေဝသနဲ့သတင်းအချက်အလက်တွေကိုဖော်ပြတဲ့ website တစ်ခုပေါ့နော်အဲ့ဒီကနေပြီးတော့ဖော်ပြထားတာပေါ့အဲ့
တော့တိုင်ဖုန်းမုန်တိုင်းတစ်ခုဖြစ်လာနိုင်တယ်ပေါ့ကျွန်တော်တို့ဟိုတနေ့ကအဲဆရာကြီးဦးထွန်းနေပြောခဲ့သလိုအလဲပိုင်းမိုးချပါကြောင့်ရွာတယ်ဆိုတော့ဒီတိုင်ဖုန်းမုန်တိုင်းနေကြောင့်ရွာတာပေါ့နော်အဲ့တော့တိုင်ဖုန်းမုန်တိုင်းနေဖြစ်လာမယ်ဆိုရင်အလဲပိုင်းကမိုးကရွာအောင်မဲ့သဘောရှိတာပေါ့နော်နောက်ပတ်လောက်မှာအဲ့လိုမျိုးစိုးရိမ်ရတယ်ပြန်နော်အဲ့တော့အခုဖြစ်လာမယ့်မုန်တို
မနက် 2 နာရီ မှာ ထွက်လာတဲ့ ECMWF update မှာတော့ Invest 90W W က Philippine နိုင်ငံကို ကျော်ပြီး တောင်တရုတ်ပင်လယ်ထဲကို ရောက်လာပြီး အားကောင်းတဲ့ လေပြင်းနဲ့ ရက်ဝန် TD 90W ဖြစ်လာပြီလို့ သိရတယ် เนาะ လက်ရှိ ဒါ နေပြီးတော့ ရှမ်းပြည် တောင်ပိုင်း ကရင်ပြည်နယ် ပုဂိုးတိုင်း ပါဝင် 56 မြို့နယ် မှာတော့ ဒါ ရေကြီးခဲ့ပြီเนาะ သေဆုံးသူကတော့ ဆင်းရင်းတွေကတော့အမျိုးမျိုးထွက်နေရပါ တချို့က 300 ကျော် တချို့က 200 ကျော် เนาะဟိုအကျန်းဖက်စစ်ကောင်စီဘက်မှာတော့ရှေ့ဦးလာမသိဘူးเนาะကျွန်တော်တို့တနေ့ကစော်မဲလုံးလိန်ထားတဲ့အချိန်မှာတော့เนาะရှေ့ဦးလာမသိဒါပဲတွေ့ရတယ်အဲ့တော့မုံတိုင်းအနေနဲ့ကတော့ရှိနိုင်သေးတယ်ဆိုတဲ့အချိန်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့အဆက်မပြတ်ဒီတောင်တရုတ်ပင်လယ်ပြင်မှာဖြစ်နေတဲ့မုံတိုင်းရဲ့အခြေအနေကိုမျက်ခြင်မပြတ်စောင့်ကြည့်ကြပါစောင့်ကြည့်လ
bi no da ri ga lo chu tin pin sin ya lo ba bo nyet chi ma pye saung ji ba lo be pyo chin ba de naw ta khu okay chanaw lo pnl lo u saung na ya ga bomuji khun auk ga a phwa ya ni nout thwet twar de de no pnl lo wa de a chan phat pnl lo wa de sit kaun si pnl lo pno lo go da san jin tai khai lo bo no tu ga lo nout thwet da phit de thwet bo ba phit de no thwet bo no ba le ကိုကျိုးသမားတွေထွက်ကြအောင်အဲ့လိုလူမျိုးတွေမလို့အဲ့လိုလူမျိုးတွေမလို့အဲ့ထွက်တဲ့အခြေအနေဘောနော်ပြန်တယ်လို့ဥက္ကရဘုကျုပ်ခွန်သူတွေကတော့ဒါစူပောင်းဥဆောင်မှုအရာမဟုတ်ပဲတူတယောက်ရဲ့သဘောဆန္ဒနဲ့ထွက်တယ်ဘောနော်မူဝါဒအရာအလွဲသုံးစားပြုလုပ်ထားတယ်ဆိုတော့ဒါဆွဆွဲထားတယ်နော်ထွက်ဖို့ခွန်ဥက္ကရတို့ပါဘူးတက်ကြီးနေပါပြီအနားယူလိုက်တော့ကိုယ့်ဟာကိုအေးအေးအေးရောက်နေနော်ဝင်မပါနဲ့နော်ခင်ဗျားတို့ရဲ့အားနေလည်းမလို့နောက်တစ်ခုကတော့ဗမော်မျိုးကိုဥတီလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရေချောင်းပေါ့နော်ရေချောင်းစစ်ကူတွေကိုရွှေကူမြို့အနီးမှာတို့ KIA တပ်ဖွဲ့တွေကနေပူပေါင်းတိုက်ခိုက်နေပါတယ်တိုက်ပွဲပြင်းထန်ပါတယ်နော်တိုက်ပွဲပြင်းထန်တယ်ဒီနေ့မနက်မှာဒီနေ့မနက်18ရက်နေ့မနက်7:00နာရီနော်အဲ့မှာပြင်းတာပေါ့ဗျာအဲ့မှာရှေ့ဆုံးနဲ့နောက်ဆုံးကလုံခြုံရေးပေးတဲ့တင်မော်နှစ်စီလက်နက်ကြီးထိမှန်ခဲ့တယ်လို့သိရပါတယ်အဲ့တော့ရွှေကူမြို့ကိုအဲ့ကောင်တွေပြန်ပြီးတော့ပြန်လှည့်သွားတယ်နော်အတရင်ရင်းမြစ်ကတော့ဗမော်မျိုးကိုအလွယ်တကူရောက်နိုင်မှုဆိုတာမဖြစ်နိုင်ဘူးတဲ့နော်။နောက်ဝန်သားတွေတခုကတော့ကျွန်တော်တို့အေအထင်းချုပ်တာတဲ့ရခိုင်ကမြို့တွေမှာခီးသွွာလာရတာစစ်ကောင်စီလက်ထက်ကတည်းကပုံပြီးလွတ်လပ်လာပြီးအစဉ်ပြေချောမွေ့လာတယ်လို့သိရပါတယ်။အခုတည်းလွမြောက်နယ်မြေလွမြောက်မြို့နယ်တွေမှာတဲ့အေအစစ်စေးဂိတ်တွေရှိတယ်တဲ့။စစ်ကောင်စီလက်ထက်ကလို့တဲ့ငွေညှစ်တာတွေမကြုံရတော့ဘူးတဲ့။အာဏာပြဆက်ဆံတာမျိုးလည်းမရှိတော့ဘူးတဲ့နော်။အဲ့တော့အခြေအနေကောင်းနေပေါ့နော်။ကျွန်တော်တို့ဒီလွမြောက်မြို့နယ်တွေမှာသွာလာရတာတွေလွတ်လပ်မှုရှိလာတယ်ပေါ့နော်စိုင်းတောင်ကတော့ကျွန်တော်တို့ KIA ကတော့အကုန်လုံးဒါတိမ့်လိုက်ပါပြီပေါ့နော်အဲ့တော့ Lucky Man Hotel ထဲမှာပိတ်မိနေတဲ့ဝန်ထမ်းတွေကိုလည်းကယ်ထုတ်နိုင်ပြီကယ်ထုတ်နိုင်ပြီဦးစိုင်းတောင်ကတော့ကျွန်တော်တို့ KIA လက်ထက်မှာလုံးဝကြောက်ရွံ့သွားပါပြီနောက်တစ်ခုကတော့ဘုံမူကြီးမျိုးညွန့်ဦးတဲ့နော် G1 ဒုတိယဘုံမူကြီးအောင်ဆန်းလွင်ဒုတိယဘုံမူကြီးကျော်စွာထွန်းနော်ကျော်စွာထွန်းအပါပေါ့နော်အရာရှိ5ဦးအရာရှိ5ဦးကအရေးယူခံထားရတယ်လို့ပြောတယ်နော်73စီပို့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှာနော်နောက်တစ်ခုကတော့ကျွန်တော်တို့ကမ်ဘလူးမြို့မလယ်ရဲစခန်းကိုတမနေပါတယ်မလယ်ရဲစခန်းကိုတမနေပါတယ်အခြေအနေကောင်းနေလို့တော့ကြားရတယ်ဟုတ်ကဲ့ဒါလေးတွေကတော့သတင်းလေးတွေပါအဲ့တော့ကျွန်တော်ဗီဒီယိုဖိုင်လေးတစ်ခုပြချင်ပါတယ်မနေ့ကကျွန်တော်ပြမလို့ကနည်းနည်းလေးရှေ့မှာဆိုလို့ဒီနေ့မှပြရတာပါအဲ့ဒါပါလဲဆိုတော့2024ကြာမှဒေါ်လာရေးရဲ့ပါလာတဲ့စစ်သမီးလေးဒေါ်လန်ကြီးရေးမိဒေါ်လန်ကြီးတမီးပြိုတယောက်ပေါ့နော်တမီးပြိုတယောက်အသူ့ကိုအင်တာဗျူးရတာလေသူ့ရဲ့အဲစိတ်ခံစားချက်တွေသူ့ရဲ့ခံယူချက်တွေဒါလေးတွေကိုကျွန်တော်တို့နားထောင်ကြည့်အောင်အဲ့ဒါဘာကြောင့်ကျွန်တော်ပြလဲဆိုတော့ဒီလောက်မင်းအွန်လိုင်းတို့ရဲ့အဖိအနှိတ်ခံဘဝတဲမှာစိတ်မိတ်ပြီးနေနေတဲ့တခြားတခြားသောလူငယ်တွေကိုကျွန်တော်ပြချင်တာပါနော်အဲကျွန်မနာမည်ကတော့ဒလမြန်ပါ။မြန်မာရှိရတော့ဘုံဒီတော်လိုင်းတဲ့ MSR မှာမြန်သူတက်စုမှုနေတဲ့တာဝန်ယူနေတယ်။ပြီးတော့ဒီအမျိုးသမီး drone တပ်ဖွဲ့မှာလည်းဒီဥဆောင်သူ
ယောက်အနေနဲ့တောင်းပန်ထားလို့ရှိတယ်။အဲတော်လည်းလို့ပြောလို့မယ်ဆိုလို့ရှိရင်ကို highlight ပြောရမယ်ဆိုလက်နက်တိုင်းတော်လည်းကြီးပေါ့နော်။ကျွန်တော်တို့လက်နက်တိုင်းတော်လည်းကြီးကိုတုံးဖို့ဆိုတဲ့အရာတော့တမတက်မိလောင်လေးဖြစ်စဉ်ဖြစ်တယ်ပေါ့နော်။ဒီတမတက်မိလောင်လေးဖြစ်စဉ်ကိုတွေ့ပြီးတဲ့နောက်မှာကျွန်တော်ဒီဆရာနာရှင်စနစ်ကိုလက်နက်တိုင်းတိုင်းပြီးတော့မှ future လို့ရတော့မယ်ပေါ့နော်။အဲ့လိုမျိုးအတွေ့အကြုံကြောင့်ဒီလက်နက်တိုင်းတော်လည်းကြီးလည်းဝင်လာဖြစ်တယ်။ပုံတော့ကတော့ဒီတော်လည်ကြီးလို့ဘူးတော့ပြောရမယ်နော်မတော်လည်ကြီးလည်းပါတော့တောက်လျှောက်အောင်ရခဲ့တာလို့ရှိတယ်ပါ။တနက်ကတော်လည်ကြီးလည်းဘူးတော့ပြောရရင်ဒီဧပြီ2024ဧပြီလောက်လောက်မှာမှာကျွန်မစပြီးတော့ဝင်လာရတယ်နော်။မတော်လည်ကြီးလည်းဟိုကြတော့ဒီကျွန်မပြောရရင်ဒီ10အောင်ပြီနော်10အောင်ပြီတဲ့ခါကျတော့ဒီကျွန်မတွေ့သွားတာကဒီစနစ်ပေါ့နော်ဒီစနစ်ကဒီကျွန်တော်လူမျိုးစုဒီလူမျိုးစုတက်ပြီးတော့ဒီကျွန်တော်တို့ပြောရရင်နိုင်ငံထဲမှာအတိအကျစာစာရင်းတုံးရှိတယ်ပေါ့နော်အဲ့ဒါကိုတွေ့တော့ဒီစနစ်ကြီးကိုပြောင်းလဲခြင်းအတွက်ကြောင့်ဒီနိုင်ငံရေးမိန့်တယ်ပေါ့နော်အဲ့ဒီထဲမှာတော့ဒီမှာတက်နိုင်တယ်လို့ပုံနဲ့ပြောင်းနေတက်နိုင်တယ်လို့အောင်ခဲ့တယ်ပေါ့နော်ဒီလက်နက်ကန်တော်လည်းလမ်းစဉ်ဆိုတော့ကပေါ့နော်ဒီမှာတော့ဒီတော်လည်းရေးကိုအပြီးဝယုံကြည်တဲ့အတွက်ကြောင့်ဒီရောင်းတိထက်လိုက်တာနဲ့တူတယ်ပေါ့နော်ဒီမှာတော့အဲ့ဒါအဲ့လိုမျိုးခံယူချက်ကအရင်ပြင်းထန်သွားတယ်ပေါ့နော်ပြင်းထန်သွားတဲ့အတွက်ကြောင့်ဒီကြောင်ရင်ဒီလွဲမှာလေနေလို့ရှိရင်အသက်ရှင်နိုင်တော့အသက်ရှင်လို့မရတော့ဘူးနော်အဲ့တော့ကြောင်ဝင်လာတယ်ကျွန်မနေနေကြတော့ဒီ main plane ဖြစ်ခြင်းကစိတ်ထဲမှာရင်းကြီးမရှိဘူးပေါ့နော်ကျွန်မနေနေကြတော့ဒါဘူသားတယောက်ဖြစ်တဲ့ဒီစနစ်ကြီးကိုငါဘူတိုင်းလက်လက်ကံပြီးတော့တော်နိုင်နိုင်တယ်လက်မှတ်လေးဆိုတာကတော့ဒီစိတ်ထဲမှာအိပ်ပါရှိတယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာဘာဖြစ်လဲဆိုတော့ main plane တယောက်ဖြစ်တဲ့အတွက်ကြောင့်ဒီအိမ်ကပေါ့နော်ဒီမိသားစုနေနဲ့တားတာမျိုးရှိတယ်ပေါ့နော်တားတာမျိုးရှိတယ်ဒီနိုင်ငံရေးဆိုတဲ့မျိုးနဲ့အဲ့လိုမျိုးတွေဟိုးတဲ့အသားခက်တာမျိုးရှိတယ်ပေါ့နော်ဒါတော့ဒီတားစုနဲ့အတိုက်ခံဖြစ်တာမျိုးကတော့အများကြီးရှိတယ်ပြီးတော့ဒီလူမှုတိုင်းမှာဆိုလို့ရှိရင်လည်းမိန်းလေးတော့ဘာလို့ကိုလည်းလက်ခံပါလဲပေါ့နော်အဲ့လိုမျိုးဟာတွေကတော့ကျွန်မကြုံတွေ့ခဲ့ရတာပေါ့တော့အများကြီးစစ်တင်နိုင်တက်တဲ့ခါကျတော့ကျွန်တော်တို့ပတ်မောက်ဆုံးကြုံရတဲ့အခက်ခဲရပါလဲဆိုတော့ကျွန်တော်တို့ main plane တယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှလာစီတန်တားလာရှိတယ်နော်တန်တားလာတဲ့အတွက်ကြောင့်ဒီပထမဆုံးလာဆလာတဲ့နေ့ဆိုကျွန်တော်တို့ကအရင်ခံစားရတဲ့ရေးပေါ်မျိုးရှိတယ်ကျွန်မလည်းတယောက်ပါအောင်ဖြစ်တယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဒီတောင်းဆိုတာမျိုးရှိတယ်ပေါ့နော်ဒီနားဖို့အတွက်ဒီတောင်းဆိုတာမျိုးရှိတယ်အဲ့ခါမှဒီခွေးရက်မပေးတာမျိုးရှိတယ်ပေါ့နော်အဲ့ဒါကတော့ပထမဆုံးချက်ဖြစ်တယ်နောက်တစ်ချက်ကတော့ဒီကျွန်တော်တို့ main plane တွေနေတဲ့ကတော့ဒီphysical ပေါ့နော်ဒီကာယပိုင်းဆိုလို့ရှိရင်တော့ဘိုက်ပြန်မထိုးနိုင်ပေါ့နော်အဲ့ဒါတကူကတော့ဒီမထိုးနိုင်လို့ဆိုပြီးတော့ main plane ပါဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဒီရေးပေါ်ချင်းချင်းပြောကြတာမျိုးရှိတယ်ပေါ့နော်ဒါတွေကကျွန်တော်တို့ခံစားရတဲ့အချက်ဖြစ်တယ်နောက်တစ်ခုကကျတော့ဒီရေးချင်းမှုရပေါ့နော်ရေးချင်းမှုရဖြစ်တဲ့အခါကျတော့ဒီကျွန်တော်တို့ main plane ဖြစ်လို့ main plane ကဒီလိုနေဟိုလိုနေဒီအတူတူလက်လက်ကနေကြတဲ့ဒီရေးပေါ်ကိုယ်တိုင်ကကျွန်တော်တို့ပြောကြတာပေါ့နော်အဲ့လိုမျိုးရှိတယ်ပြီးတော့ဒီ main plane ဖြစ်လို့ဆိုပြီးတော့ကျွန်တော်တို့ဒီရေခွက်တစ်ခွက်တည်းတောင်မှအတူ300ရဲ့အခြေအနေရှိတယ်ပေါ့နော်ဘယ်လိုလဲဆိုတော့ဒီဒီရေခွက်ကတစ်ခွက်တည်းခွက်တည်းရှိတယ်ဒါပေမဲ့ယောက်ျားလေးတွေကျတော့ခြေဆေးလို့လည်းရတယ်မျက်နှာတိလို့လည်းရတယ်ဒါပေမဲ့အဲ့ဒီရေခွက်ကိုပဲကျွန်တော်တို့ main plane ရဲ့အခြေအနေမျက်နှာခြေဆေးလို့မရဘူးမျက်နှာတိလို့လည်းအဲ့လိုမျိုးကြီးနေကြုံခဲ့ရတာရှိပါတယ်ဒီမှာတော့ဒီတက်ထဲမှာအမျိုးသမီးရဲ့ခံစားမှုဆိုတာ highlight တော့ဒီပြောချင်တယ်ပေါ့နော်အခုကျွန်တော်တို့တက်တယ်မှာဆိုလို့ရှိရင်အမျိုးသမီးရဲဘော်လူကြီးရှိတယ်ပေါ့နော်ဒီတော့ကြောင့်ဒီအမျိုးသမီးရဲဘော်လူကြီးနဲ့ကပြောရင်ကျွန်တော်ကတော့ဒီလိုလက်ဆောင်တူနေပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီအမျိုးသားတွေကြတော့ဒီလိုကဒီရှေ့လမ်းထွက်ဖို့ပဲကူစားပေးပြီးတော့စိတ်ချင်မှရှိကြတယ်ပေါ့နော်မှတ်ပြန်မှာလောက်ရမယ်လို့တူလူတွေတော့ကဒီသူတို့နဲ့မဆိုင်ဘူးနေကြတာမျိုးအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အမျိုးသမီးရဲဘော်လူကြတော့ရှေ့လမ်းမှာကျွန်တော်တို့ဒရုန်းတက်ဖို့ဆိုရှေ့လမ်းမှာရရွယ်ပြီးဖြစ်နေရဲ့ပြီးတော့ဒီ magic စေးသက်သားဆိုတဲ့ကျွန်တော်တို့မှာရှိတယ်ပေါ့နော်ဘယ်ဒီရှိတယ်ပြီးတော့ဒီလူတွေနဲ့ရောပဲပြီးတော့ကျန်တဲ့ဒီမျိုးသမီးရဲဘော်လူနဲ့ဆိုလို့ရှိရင်ဒီရုံးဝိုင်းလာဒီနောက်တန်းမှာပေးနာမှာဖြစ်ရမယ်ကျွန်တော်တို့အကုန်လုံးကျွန်တော်တို့ဖြည့်ဆည်းပေးနိုင်တယ်ပေါ့နော်တကယ်၍အခုမှတော့ကျွန်တော်တို့ဒီရှေ့လမ်းမှာသွားမယ်ဆိုရင် drone နဲ့ဒီ method ပဲရှိသေးတယ်ပေါ့နော်နောက်ပိုင်းဆိုလို့ရှိရင်တကယ်၍ဒီကိုယ့်ရဲ့စိတ်ဆန္ဒအရာခြေမုံရေးမှာသွားချင်တာကျွန်တော်တို့သွားနိုင်တယ်လုပ်နိုင်တယ် sniper ပဲရှိဖြစ်သွားချင်တာပေါ့နော်ကျွန်တော်တို့အဲ့ဒီအတွက်ကိုအများကြီးသုံးဝင်တဲ့မျိုးသမီးတွေဖြစ်တယ်ဆိုတော့ဒီမှာပြောချင်တယ်ဆောင်းနော်တော့ကျွန်မမှာတခုပဲဘာလို့လဲဆိုတော့ကျွန်မကအပွက်လက်ဖြစ်ပြီပေါ့နော်ဒီတက်အတွက်ကြားတဲ့နေရာလိုအပ်တဲ့နေရာမှာကျွန်တော်သုံးကြတယ်ကျွန်မကအစီအရေပေါ့နော်ဒါပေမဲ့တခုကဘာလဲဆိုတော့ကျွန်မဒီ drone line ကိုပို့ပြီးတော့သွားရှင်နေပေါ့နော်အဲ
တော့ဒီ drone ကို drone မိုင်းကိုစိတ်အားထက်သန်စွာနဲ့ပြီးလာတယ်အဲဒီကနေပြီးစစ်စစ်ဒီတပ်ဖွဲ့ကလည်းကိုယုံကြည်ပြီးတော့ဒီတာဝန်ပေးတယ်ပေါ့နော်ကျွန်မအနေနဲ့ဒီလိုမျိုးတက်ဆုံမှုဆိုပြီးတော့ဖြစ်တယ်ဆိုပေမဲ့တစ်ခုကပါလဲဆိုတော့ကျွန်မစိတ်ထဲမှာရှိတဲ့တစ်ခုကဒါကဒီလိုမျိုးအလုပ်တွေပြုဖို့ဖြစ်တယ်ဒါတခုကိုကျွန်မစိတ်ထဲမှာအခိုင်အမာလုပ်ထားတယ်ပေါ့နော်ဒီတော်လဲဝင်လာတဲ့ကကျွန်မရဲ့ယုံကြည်ချက်တခုလည်းပေါ့နော်ဒီဆရာမရှင်စနစ်ကိုအမိဖြတ်တိုက်ထုတ်မယ်ပြည့်ဖြတ်တိုက်ထုတ်မယ်ဆိုတဲ့အတွက်ကြောင့်ဒီတော်လန်ရေးပြီးတဲ့အထိဒီဒီဆက်ကဆက်ပြုတ်ကြသွားတဲ့အထိကျွန်မတိုက်ထုတ်မယ်ပြုတ်ရှိရင်တော့ဒီကြားကာလပြီးရင်ပြည့်ပြည့်ပြောင်းပြောင်းရတာပေါ့နော် system change အထိဒီတော်လန်ရေးအောင်မြင်တဲ့အထိစနစ်ကြီးပြောင်းလဲသွားတဲ့အထိကျွန်မတို့ဒီတော်လန်ရေးမှာဆက်ပြီးလုပ်ရှိဒီကအလုံးဝညီမကျတော့အကြောင်းတကယ်ပြန်တက်ချင်တယ်ပေါ့နော်။အကြောင်းပြန်တက်ချင်ရင်ပြီးလို့ရှိရင်တော့ဒီဒီပြောရမယ်စနစ်ဒီစနစ်ထဲမှာဒီစနစ်ကိုပြန်ပြီးတော့ပြန်လည်စောင့်ရင်းထဲမှာပါဝင်သွားချင်တယ်ပေါ့နော်။ပြီးလို့ရှိရင်တော့ဒီအိမ်မှာကျွန်တော်မိသားစုတွေနဲ့ဒီ relationship ဆက်နေကြည့်ပေါ့နော်။ဒါတော့တော်လည်းပြီးရင်ဖြစ်ချင်ဆုံးဆန္ဒမျိုးဖြစ်ပါ့။ဒီစနစ်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီအချိန်မှာပြင်ဖို့အကောင်းဆုံးချိန်ဖြစ်တယ်ဟုတ်တယ်ဒီချိန်မှာကျမတို့အပြောင်းလဲကိုလုပ်နိုင်ရွေးချင်တယ်အင်းဒီချိန်မှာကျမတို့လူငယ်တွေအနေနဲ့အားလုံးပါဝင်ပြီးတော့တစ်စုတစ်စီတဲ့အပြိုင်တူပြောင်းလဲကြရမှာဖြစ်တယ်ပေါ့နော်အကယ်၍ကျမတို့ကဒီတော်လန်ကြီးကငါနဲ့ဆိုင်လို့ဆိုပြီးတော့ထွက်ခွာရှောင်ပယ်တော့မယ်ဆိုလို့ရှိရင်ဒီဒီစနစ်ကြီးကဘယ်တော့မှပြောင်းလဲတော့မှာမဟုတ်ဘူးကျမတို့ကဒီတန်ညာထဲမှာလည်းနေနေဦးမှာအခုဆိုလဲတန်ညာနေတယ်ပေါ့နော်ဒီတော့ဟိုရတာကဘယ်နဲ့ဆက်မြောက်တာမဟုတ်ဘူးကျွန်တော်ဆိုလို့ရှိရင်တွေးမိရတော့မှနေနေငါရဲ့နောက်မျိုးဆက်ပေါ့နော်နောက်မျိုးဆက်ပြီးကြရင်တော့ခုရရဲခံစားချက်ကိုလုံးဝမခံစားစေချင်တော့တော်ပြီးဒီစောင်းမျိုးဆက်မှာဒီစနစ်ကြီးကိုလည်းပြောင်းမယ်ဒီအာဏာရှင်ဒီဆက်ကဆက်တွေကိုလည်းမြစ်ဖြတ်ချိန်မုန်းတယ်နော်တိုက်ထုတ်မယ်ဒါကတော့ဒီကျွန်တော်မျိုးဆက်မှာအတက်လုံးရမယ်အာဝန်ဖြစ်တယ်ကောင်းလိုက်တာဗျာနော်အစရန်အောင်မိကစားပဲရှိသေးတယ်2024ကြာပါနော်ဒီရွာကိုမိရှုခံရတဲ့ဟာနော်2024ကြာမှာဝင်လာတာအဲ့ဒီမှာသူအပိတ်ပြောသွားတဲ့စကားလုံးကအနှစ်သာရအရှိဆုံးပဲကျွန်တော်တို့ကဒီတန်တရားလဲနေတာနော်တောကူကတန်တရားလဲနေဟုတ်ပြီအဲ့ဒါဆိုရင်တန်တရားမလဲခြင်းဘူးဗျာနော်ကျွန်တော်တို့ဒီတောထဲကနေထွက်ပြီးတော့မှစစ်ကောင်စီလက်အောက်မှာပဲသူတို့ပြောတဲ့အဲရွှေရည်စိန်ငင်းချမ်းကြီးပေါ့နော်ရွှေရည်စိန်ငင်းချမ်းကြီးကျွန်တော်တို့ယူလိုက်တော့မယ်ဟုတ်ပြီအဲ့ဆိုလို့ရှင်အခုလူငယ်တွေမင်းတို့ရဲ့သားသမီးတွေလက်ထပ်ကြလို့ရှင်ရောအဲ့ဒီစစ်အာဏာရှင်ကိုဒီအတိုင်းငုံခံနေမယ်လို့မင်းတို့ယုံကြည်သလားပြန်လေတွန်းလှန်ဖို့တော်ရဲကိုမဝင်ဘူးလို့မင်းတို့အာမခံလားဒီစစ်ကောင်စီကဒီအချမ်းဖတ်စစ်ကောင်စီကသူတို့ရဲ့မူအတိုင်းသွားမှာနော်အကြည့်သူကိုဖိနှိပ်မယ်ချုပ်ချယ်မယ်ပြည်သူကိုနော်ဟိုတမင်းဝိုင်းအောင်တမယ်ထားမယ်ဒုက္ခဆင်းရဲတွေကြားမှာထားမယ်သူတို့ရဲ့အကျိုးစီးပွားတွေပဲသူတို့လုံးပန်းမယ်ဒါပဲဒါပဲဒါပဲအော်တို့မှာကဒီဒုက္ခတွေနဲ့ပဲတန်ရလဲသွားမှာအဲ့တော့မင်းတို့မွေးလာတဲ့သားသမီးတွေကရောဒီလိုငုံခံနေမယ်လို့မင်းထင်လားတော်တယ်မဝင်ရအောင်လို့မင်းတို့တားနိုင်ပါလားတော်တယ်ပြန်မဝင်ဘူးလို့မင်းတို့တားနိုင်ပါလားဆိုတော့အဖြေကရှင်းရှင်းလေးပဲเนาะတလားညာပြောရတာအရန်ကိုပညာတတ်ပြတာလေเนาะပညာတက်တယောက်ပေါ့เนาะပညာတက်တယောက်ပြောတဲ့စကားမျိုးတော်တဲ့ဝင်တဲ့တန်တရားအခုဖြတ်ရမယ်တဲ့เนาะကျွန်မတို့ဝင်လိုက်မယ်ကျွန်မတို့တော်တဲ့ဝင်လိုက်မယ်တော်တဲ့ဝင်တဲ့တန်တရားဒီကနေ့နောက်ဆုံးဖြတ်ရမယ်ကျွန်မတို့ရဲ့မျိုးဆက်တစ်တွေတော်တဲ့ကိုပြန်မသွားစေရဘူးဒါကိုပြောသွားတာဘလောက်ကောင်းလဲဗျာအဲ့စကားเนาะလူငယ်တယောက်အနေနဲ့ပြောသွားတဲ့စကားဘလောက်အနှစ်သာရရှိလဲအော်ဒီအချိန်မှာတို့တွေအချိန်ပေးတော့မှမလုပ်ရင်တစ်ချိန်ကြာရင်မင်းတို့ရဲ့သားသမီးတွေလည်းတော်တဲ့ကိုပြန်ရောက်သွားနိုင်တယ်ပြန်ရောက်သွားနိုင်တယ်เนาะဘာဖြစ်လို့ဆိုတော့သူတို့ကဒီတိုင်းသွားမှာဒီတိုင်းသွားမှာဖြစ်တဲ့အတွက်နောက်မျိုးဆက်တွေကလည်းခံမမဟုတ်ဘူးခံမမဟုတ်တာဖြစ်တဲ့အတွက်တော်ရဲပြန်ရောက်ကြအောင်ပါအဲ့တော့မင်းတို့သားသမီးတွေလည်းတော်ရဲပြန်ရောက်အောင်ဆိုတော့အဲ့တော့ဒုလက်ထက်မှာဒီစစ်အာဏာရှင်ကိုအမြင့်ပြတ်ချိန်မုံဖို့လိုအပ်တယ်ဆိုတော့လူငယ်တွေခေါင်းထဲမှာထည့်တာပါเนาะကိုတက်နိုင်တဲ့ဘက်ကနေပြီးတော့မှဝိုင်းဝန်းပြီးတော့မှလှုပ်စေခြင်းနဲ့ဝိုင်းဝန်းပြီးတော့မှပါဝင်စေခြင်းနဲ့เนาะဒါလေးကိုပြောချင်တာပါအဲ့တော့တလညာလူငယ်ပေမဲ့ညံကြီးပါတယ်အရန်လေးစားပါတယ်เนาะဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ခုအနေနဲ့အဲဇော်ဖုံးရင်းရဲ့ဘူးလဲလာဆွေကိုဆဲထားတာကြီးကျွန်တော်တို့နားထောင်ကြည့်အောင်ဗျာကျွန်တော်ကကိုယ့်ကိုယ်ကိုတရေသမားလို့လုံးဝမပြောဘူးကျွန်တော်ကမြေပြင်မှာရရှိတဲ့
အချက်အလက်သတင်းတွေကိုဒီနိုင်ငံရဲ့လူမျိုးအတွက်ကိုတက်မလို့အတွက်ကိုကျွန်တော်ကပို့ပေးနေတယ်เนาะကျွန်တော်ဆုံးနာပြောတဲ့အဖြစ်ခံပွားနဲ့အမုန်းခံလူသားကိုအသက်ပြည်သားစုရင်းပြီးပို့နေတာเนาะပို့ပေးနေတယ်ပြောပြပေးနေတယ်เนาะသတင်းသမားလည်းမလုပ်သလိုနိုင်ငံရေးသမားလည်းမဟုတ်ကျွန်တော်ဒီနိုင်ငံအရေးသမားเนาะနိုင်ငံဒီတိုင်းပြည်ဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်ကပြောရလို့ဖြစ်တယ်အဲ့ဒါကိုဘူးလက်လာစီဆိုတယ်မအီလိုကြီးอ่ะအာเนาะတဲ့ပြောရဘူးလက်လာစီငါမင်းကိုတဲ့ကြိတ်တာမင်းမအောင်နာမည်တပိဒင်းကြိတ်ယောက်ျားတွေပဲမင်းလွတ်တော်တွေဝင်ပြီးတော့မှပြောင်းလဲကြံ့ခိုင်နေဖွင့်ပြိုးကြီးအသိအနေပြီးတော့မှမင်းကလွတ်တော်တွေကိုအမတ်တနေရသာဝင်မဲ့ကောင်းမယ်ဟုတ်တယ်မလားတဲ့ပြောပေါ့နော်ရှောက်မပြောနဲ့မင်းတိတ်ခါရှိရှိပြောရတယ်ဒီလားဘာလို့လဲဆိုတော့မင်းကဟိုဟိုနေ့ကကြတော့ကြော်မျိုးမင်းတို့ကြိုးစိုးတဲ့ရင်အဘမလို့ကြည်တာဒီကောင်တွေဘယ်သူမှမကြည့်ဘူးလေမင်းတင်တဲ့မင်းရဲ့ post နဲ့သူတို့ post နဲ့တွားကြည့်ပေါ့ကွာကြည်လားမကြည့်ဘူးလားဆိုတော့မြန်မာပြည်မှာကျော်မျိုးမင်းနဲ့ကျော်စိုးဦးတဲ့ဒင်းမီဒီယာကိုထိတဲ့လူကကျွန်တော်ရန်သူအာမင်းဘာလို့လဲသူတို့ဒီနိုင်ငံနဲ့တိုင်းပြည်တို့လူမျိုးအတွက်မမှန်အမှန်ကန်ဆုံးနဲ့မမမမရက်တိပေးနေတဲ့ဒင်းမီဒီယာတွေဖြစ်တယ်ဗတ်မလိုက်တဲ့ဒင်းမီဒီယာတွေပေါ့နော်အဲကြောင့်ဘူလက်လားဆိုရယ်ဒီကောင်ကပြောတာအဖားချမ်းနေတယ်အဖားချမ်းနေတယ်ဟဲ့လားအဲဆိုဘုံမင်းကိုအဖားချမ်းနေလို့ပြောတာနော်အဲ့တော့မင်းကပုဂ္ဂိုလ်ကိုပြောသေးတယ်ငါချင်းသေးတယ်ဘာချင်းသေးခွေးချင်းသေးအဲချင်းသေးကနေပြီးတော့မှမနေဘူးတောထဲမှာနေတောထဲမှာသွားတဲ့လားငါတို့လိုတောထဲမှာသွားပြီးတော့အဲတက်မလို့သားလေးတွေနဲ့ပူပေါင်းပြီးတော့သွားလူသွားလို့နော်ဟိုစောက်ပါဝါတာမင်းတို့ကောင်းနေရှိခဲ့လို့တက်မလို့မှာနော်တိတ်ခါကြာနော်နိုင်ငံရေးပါလဲမဟုတ်အောင်ကြိုးစိုးတို့ကြိုးမျိုးမင်းတို့ကဘာလို့ပြောချင်လို့ပြောချင်မှလည်းမသိဘူးနော်အဲ့ဒါကိုစောက်ပါဝါတာအခုကျတော့ကြိုးမျိုးမင်းတို့ကအဲကျိုးစိုးတို့ပြောမင်းမဲ့အမျိုးမျိုးအသက်ကြီးပြီးအချိန်ပြည့်တဲ့ဘာစောက်စကားကိုဘာဆန်နေအောင်ဘူးလက်လာဆိုမင်းတို့ကထဲ့တော့တာရှင်းတယ်နော်ပြောရဲဆိုအဲ့လိုပြောရတယ်နော်ဖမ်းတာရင်ဖမ်းကြည့်လိုက်လေမင်းစားကြည့်ရဲဆိုဖမ်းခိုင်းကြည့်လိုက်လေဟမ်ဘာလဲခွေးချင်သေးလားဟမ်ချင်သေးဘာချင်သေးလူမပြောနဲ့လီးပဲရမယ်မင်းတို့ဆောက်စင်းနေနော်မင်းတို့တဲ့ခိတ်ကြရအောင်ဟိုလိုလိုဒီလိုလိုနဲ့အတမ်းမတူဘူးလေဝိတ်မတူကလေးစကားတွေပဲလွတ်တော်တဲ့ဝင်မဲ့အမတ်တယောက်ကတိုင်းပြည်တပြည်ကိုကောင်းအောင်ကြိုးနဲ့အကောင်းဆုံးပြောပေးနေတဲ့လူတွေကိုလိုက်ပြီးပုတ်ကတ်ဆောင်မြောင်းစောက်ယောက်ျားကြီးတံမင်းနဲ့စောက်သက်ကြီးပြီးအချိန်မရှိဘူး။ဘာလဲကြီးပြီးသွားတာလားလက်နောက်ပြည်ပြီးတော့လက်လျှောက်မင်းကိုမင်းသမရမှတ်နေလားမင်းရဲ့သမရမင်းတို့ကောင်းလို့သမရပြည်မြန်မာနိုင်ငံပြက်ပြီ။မင်းအဲ့ဒီကြံ့ခိုင်ရင်နဲ့ဘွေဘွေအသင်းထဲမှာရှိနေတာကအဲ့ဒီကြံ့ခိုင်ရင်နဲ့ဘွေဘွေအသင်းနာတာနော်။ဘာအဖားချမ်းလဲမင်းမေလူကိုအဖားချမ်းလားဟမ်ပဲတော့ဘယ်သူရှိရပတ်စံတစ်ချက်ယူဘူးလေ။ကောင်းမေးကြည့်လိုက်ရာသွဲမှာမင်းတို့ကတိုင်းပြည်ပေါ်မှာနော်နိုင်ငံအပေါ်မှာလူမျိုးအပေါ်မှာနော်မင်းတို့ဒီတိုင်းပြည်ဒီနိုင်ငံဒီလူမျိုးအပေါ်ကနေဂုံသွေးဆုပ်ပြီးတော့မှမင်းနေတယ်မင်းစောက်စရာပါလေ။ဟမ်ဟမ်မင်းမိသားစုနဲ့မင်းစောက်စရာပါလေလို့ငါမေးတာမင်းဘလောက်ချမ်းသာဟမ်မင်းတို့ခုလိုနေနေတာလေဘသူရှိရစောက်ဆန်နေရပြီးတော့နေနေရဟမ်ဟမ်ငါ့ကိုပြောတတ်မအောင်ဟမ်ဘာအဖားကျမ်းလာလဲဇော်ဘုံရင်တို့တမိုင်းမှာအရောက်ဦးသိန်းစိန်ဦးဒီဦးခင်ညွန့်ဦးသိန်းစိန်ဦးမေအောင်နိုင်နဲ့တဒက်လေးနေခဲ့တာငါတို့အဖေခြံခွဲတော့ကမတော်ဘူးဟာရှင်းလားမင်းတို့လိုမျိုးမဟုတ်ဘူးနိုင်ငံနဲ့လူမျိုးအပေါ်မှာဒါကြောင့်မလို့မှန်ရဟုမှန်တဲ့အတိုင်းကိုပြောတာနော်အဲ့တော့ဘာသတင်းတွေဘာသတင်းဘာသတင်းလို့မြေပြည်သတင်းမင်းသားလို့ပြောပြီးနေပြည်တော်မှာတော့မှဟောပြောဝေးလောက်တာဟုမက်ကြီးတက်ပြီးတော့မှဟမ်လူမြင်ဝဲလူမြင်ဝဲလူမြင်ဝဲရှိမှာတော့မှဟမ်ဘဝရန်ပြည်ဟမ်တတိရှိလားနိုင်ငံပေါ်တတိရှိရဆိုရင်အဖမ်းခံရရတယ်တိုင်းပြည်တော်နိုင်ငံတော်လူမျိုးတော်ပြောရင်ဖမ်းရင်လည်းဖမ်းกว่าနေရရတယ်သိရရတယ်ယောက်ျားဆိုတာကဟမ်အခုကဟိုလူဆောင်းသလိုဒီလူမြောင်းသလိုနဲ့အာလုံးမမကြီးလူကြီးတတိပြီးစောက်ချင်မရှိတဲ့ကောင်မင်းလိုကောင်မျိုးရှိနေသူပြည်တော်သူကြံ့ခိုင်နေဖွင့်လို့အသိဥက္ကရာအဘဥခိယူတော့အာနာတယ်မင်းလိုကောင်မျိုးရှိနေသူအဲ့ဒီအဒီရဲ့ကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးအသင်းကနာတာအပုံနဲ့ထွက်လာတယ်လားမင်းပြောထားတယ်မင်းစောက်ချက်ရှိတယ်ဆိုရင်မင်းအောက်မှာငါ့ကိုပြောထားတာမလားသွားကြည့်လိုက်မင်းကိုဘလို့လူတွေဘလို့ဝေဖန်ထားလဲဆိုတာအဲ့ဒါမင်းအချင်းပဲဖျောက်ဘူးလလဆွေမင်းကိုဒဲကျိတ်တာနော်ရှင်းတယ်နော်ဟာဆဲချက်ကြီးကတော့လန်ထွက်နေပါဗျာနော်ကောင်းတယ်ကွာဆဲကွာမင်းတို့အချင်းချင်းနော်အဲ့လိုဆဲမှအခုတော့ဖော်ကောင်နေလောက်ကုန်မယ်လားနော်အရင်တော့မင်းတို့ပဲအထင်ကြီးတာလေနော်ကဲအဲ့ဆိုကျွန်တော်တင်ဆက်မှုတော့ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်